VUE TV တင်လို့အစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါရရှင်။ VUE American အသံကနေစနေနေ့မှာထုတ်လွှင့်ပေးမယ့်ဆွေးနွေးပွဲစကားဝိုင်းအစီအစဉ်မှာဒီတစ်ပတ်မှာကတော့ရွေးကောက်ပွဲအလုံးမြမငင်းချင်းရေးမျှော်မှန်းချက်အကြောင်းဆွေးနွေးတင်ပြဖို့ရှိပါတယ်။ငင်းချင်းရေးနဲ့ပြည်လဲတင့်မြတ်ရေးစင်တာပူးတွဲတည်ထောင်သူဦးလာမောင်ရွှေ Selwyn Institute ကစောကပီနဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF အဖို့ဗဟိုအလုံးမှုဆောင်မီဆူပွင့်လို့နဲ့အတူ Channel FFE Media အဖွဲ့က Editor ကိုမှုသစ်ကစီစဉ်တက်ဆက်ထားပါရယ်ဒီစီစဉ်ကိုတော့စနေနေ့ည9:00နာရီထုတ်လွှင့်တဲ့ VUE TV Magazine အစီအစဉ်နဲ့ TVB ရုပ်သံကထုတ်လွှင့်ပေးတဲ့အပြင် VUE Internet Website စာမျက်နှာ bamis.voanews.com နဲ့ VUE မြန်မာပိုင်း Facebook စာမျက်နှာတို့မှာလည်းထုတ်လွှင့်ပေးတဲ့အချိန်နဲ့တပြိုင်နက်တည်းကြည့်ရှုနိုင်ပါရယ် Radio ကနေလည်းအပတ်စဉ်ထုတ်လွှင့်ပေးနေပါရယ်ရှင်